မြန်မာဇာတ်ကားကောင်းတွေစိတ်ဝင်စားစရာဇာတ်လမ်းများကို Art Gacha Channel မှာအခမဲ့မလွတ်တမ်းကြည့်ရှုနိုင်ဖို့ Like and Subscribe လေးလုပ်ထားကြပါအောင်လို့ရဲ့ကြီးစီဝဲရှိရဆိုခုထိပြင်ဆင်လို့မပြီးသေးဘူးလားပြီးပါပြီမိမရဲ့ပြီးပါပြီအားလုံးအစင်းနဲ့ဖြစ်ပြီသွားရုံပဲဒါအမှမင်းငယ်တော့သူတော်လေးမရှိရင်သမဖောင်းနေဘူးဒါနဲ့ပြီးပါပြီသမီးရဲ့ပြီးပါပြီသမီးကြောင်းတော့ကြာတော့ရောဒါကြီးကိုတတလုံးခေါ်တော့အဲ့လိုမလုပ်ပါဘူးရဲကဲခုပြီးပြီနော်เดี๋ยวโยมไม่ตั๋วเก๋ตะมี้โอปูยายอมอย่าไล่กูดิพอหุล่ะเซ็งซุนเลยเนาะดีตาพาเนี่ยก็รอเลยตุ้ยไล่ตาเจ็ดๆเป็นไปเนาะโอเคเอาจ้ะเลยล่ะจ้ะเดี๋ยวๆซะครับนี่ซูเปียเนยัดดอราเวเนาะจ๊อบพ่อมาในบ้านนูยัดอาจ่าละฮอดเดซูเปียเนดิเนซูยามาติล่ะดินี่เสียกระโดเวจ้องกอกเวมางาเดียวเพิ่งตอราไม่หอบป่าวค่ะอารมณ์เล็ดตอจ่าบ่าเอยัดปู่ตอบ่าเอฮาดิเนเนเนซูยามาติล่ะจู้ซ่าละเนาะเอบ่าฮะสิกะฮาจู้ซ่ามาโอ้ดันเนฮาดิเนบ่ายตึกไม่กาวูค่ะอึงาตอตาเนทักขาชิบีซีรีบ่ายตอทาวเนาะดิเนจิเอเอบ่าฮะโหงารู้อตันเป็ดตัดอ๋อนี่ตะเมဟယ်လိုတမီးမူမူလားအမေဆိုဖီးယားမေပါတမီးတငယ်ချင်းခုထိကြောင်းရပြန်မလာသေးလို့စိတ်ပူလို့စက်ကြည့်ရဟုတ်တယ်အမေဆိုဖီးယားကြောင်းကဘယ်အတွက်နေနေရမှာဖြစ်လို့ပြန်မလာသေးတော့ဟာအမေစိတ်ပူလို့ခဏပါလိမ့်မယ်အားဆိုတော့ကျေးဇူးပဲနော်တမီးလေးမရှိတော့ဘူး။ငါခိုင်းလိုက်ပြီတော့ကောင်း။ဒီစုံကြီးွဲတော့ရှိတယ်ဆို။ဒီနေ့ပြန်နေပြီ။ဒီလုံးဝလုံးငါပဲကုန်လိုက်တော့ကောင်းတယ်။ဒီဒလာအတွင်းမှာပဲကျွန်တော်တို့ကုမ္ပဏီရဲ့လုပ်ငန်းစဉ်တွေတော်တော်တိုးတက်ပြောင်းလဲလာတာသိရတော့ဝမ်းသာစရာပဲဗျာဒါပေါ့ဗျာဒါဝမ်းသာစရာမဟုတ်ဘူးကျွန်တော်တို့ချစ်စစ်ပြီးစစ်ကြိုးစားချက်တော့ဟုတ်လားဒီလိုလုပ်ငန်းတွေအောင်မြင်လာတယ်ကျမတို့အဖွဲ့ရဲ့ကောင်းတာကွန်မြူနီရဲ့ကျေးဇူးတွေအများကြီးပါပါတယ်ရှင်ဟုတ်လားကိုချင်းချင်းဟုတ်တော့ဗျာဒါပဲနင်းရမယ်ဒီလိုလည်းမဟုတ်သေးပါဘူးဗျာအားလုံးရဲ့ကြိုးစားမှုကြောင့်ပါဆုံးလာနေလို့ခဏလောက်ခွင့်ပြပါဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါပြောပါလေဟယ်လိုဟဲ့မင်းမပြောကိုဒီမှာလုပ်ငန်းရှင်နေတဲ့စကားပြောနေပြီ
ไม่ใช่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 ไม
ซูบิยาเลยงาปูมันไม่อยู่หรอกครับพี่แกตะบี้ไผ่น่ะเนาะไอ้งาตั้วเนี่ยเนเน่นอกจ๋าว่ะเฮ้ยมองดูดิอ่ะกาก้าไปเลยครับตะบี้กามซิเลยตะบี้กูลายมันไล่พวกกูว่ะเนาะอย่าซูบิยาไม่ดูดิเล่นเล่นเลย ก็มันเนาะโอเคป่ะมาคุณหนูไล่พวกนี้ไปก่อนเดี๋ยวจะเก็บนี่มาตัวลงเลยเนาะนี่คุ้มสั่นไหมเนี่ยคุ้มสั่นๆ เอ้ยบอกว่าสรุปแล้วเมียวเอ้ยบอกว่า Thank you.
Hello, Sophia tu ialah kena. Cenawa jauh ni dia apa? Jerawat mah, kalau dia tunggu Sophia, ada apa pun cakap ni. Cenawa tunggu jangan lah. ที่ได้ชิ้นยังจะมาบาบาที่ได้ตุ้มนี่จะว่าอะไรเนี่ยเราบ้ามาสองก้าเขยาเลยอ่ะฮะพี่ไหนนะพี่ไหนอยู่ดีดามันยามาบุรีหายอยู่พี่ไหนตีดับบาริชาวอยู่เนี่ยเลยเตะชาตัวเนี่ยเฮียอาชีพฟงสระ แต่มิเลอเซียงเต็นท่าเลยก่อนเนาะฉันเชื่อกูจะเจ็บเปล่าเนาะจะมาแต่มิเลอะไรกับมาเก็บไปฉันกูจะเจ็บเปล่าเนาะมาเพี้ยนอะไรกันวะมาเพี้ยนอะไรเหรอยูแล้วก็อย่ามาเรียกพี่เนี่ย爷爷，你来干什么？你干什么？怎么你俩哭着骗嘛？你骗哪个？李总。 OK， 这个木我昨天不玩了，这里我使用的米古丹的玩了，有俺的谁谁家的过来比龙的玩了。刚米地木，这大姐阿那边西安的过来呀没？也有眉毛过来，俺们家从石头边过来吧。OK， 没得三百万这个木。李总，下单了，把这地木过眉毛来看。 他说：“起码来个，现在嘛，都阿母鸡又来个，都跑到过来阿母鸡了，没奈何哩。那边都阿老古的该做啥来着？都来做吧。给他的表妹们，就都没得商量了，到家吧，好。好，Hello，谁阿公没忙了没丢看了？谁看我啊？谁阿公没忙？我没看到。” 这个主要没买要去养的不吧？太阳。顾客啥？现在没有别的客人的地方，阿拉妈真开心，我跑到你。那咱们就，再看看看，以后可能呀，那边老年人的第二位是，就那农民嘛，那年也得过。牛年来，大年来，西门给那西镇上元年来吃，阿拉妈没过过这事。 老王没去，不过路路妹妹阿拉妈没去，松山坡走过去，西安眉毛我考了一下进去。好个吧，爷们，看到你带我接过做商业吧。刚好是西安眉毛，比如路路，龙江一江一带，进了路，三公就让我了。老王，比如阿拉妈没去啊，进了路，三公开会上下步都快点。他讲的西安眉毛无底部。 当我们毕业了，还不要点钱的，不需要吧？当我们十来三个月，你咋办？
จนเราทำดีเลยเฉยๆที่ยากเลยเข้าไปเสียมาจนเราทำดีเลยเฉยๆที่ยากเลยเฮ้ยป้าเสียมาจำมาทำดีเลยเฉยๆที่ยากเลยเสียดอมก้าวมาเอาสิจำมาเสียเอาเงินลูกหลานแกแต่ตอนที่เช้ามาดีลูกเยอะสักจังจุดแต่หูเดียวจำมาไปทำมาต้องจุดตัวผู้ระบาดเลยเสียเปล่าไม่เสียมาเขาเลี้ยงมาเดียวที่จีน่ะในยอดต้องหกต้องยอดที่ไหนเนี่ยสิใช่ซวยเสียเช่นนี้หมดลูก Ooh.
ตะมีเลือดตัว ดีอ่ะเปลี่ยนเส้นลงไม่ปี้ได้หรอกงาลงนอกจักดิตั้วเอาดิมิมาดีจักเหรอวูนอกจักดิมิมาอู้เจนนี่บ้ามาเลยไม่เลยอ่ะดิบาล่ะหึ ที่เราอุดรสักทีอาบิลเลยดิที่เราลงมาทำไมเรื่องอาลูมาสโตรกาแคร์กิซันเลยพัตเตอร์ที่เราเมกุเนเมนี่ที่เรามาเพียร์ได้ดอกกูไอ้ตันนี่เราที่เราประจานจีดอกที่เราลง ลงนี่น่ะตัวอ่ะฉันไหนกูไม่รู้ที่เราเขียนลงทัศน์เลยอ่ะสิก็มาดีแล้วดีแล้วเสร็จแล้วตัวนี้ก็ดีแล้วฉันจะเกิดจะจีบฉันได้แล้วเนาะ อาพี่ลุงยาตมีอยู่ยิ่งยาสัตว์ตะเคียนที่ไหนพี่ไปกูช่วยปานาที่ไหนที่ฉันไม่รู้มีไอ้ลุงจะมาเอาอย่างไรที่ยาล้มอ่ะคุณลุง ทำดีกว่าเนี่ยกูพุทธบาทาดูมิวเลยสุดาแก่แก่เนี่ยจูดียาวชาวเรือรู้มาไหมกูรู้ผิดเลยสุดาตะมีเลี้ยแก่เดียวเจ้าพี่ไอ้ลูกเลยที่อาเซียนมาถามว่า ไอ้หลวงพ่อข้าจะเอาอะไรตีอะไรเนาะเสกก็ช่วยเนาะเนาะช่วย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 พักเสียไม่ก็ไม่มีตาเลยโอเคป่ะเสีย ลงเงี้ยเลยยับไปอ่ะดีบูดามาเมกเลียอาตมาปิ้วจิกเนี่ยอ่ะไม่ติเนี่ยมั้งไม่ติง่ะกุญีไปบ่กว่าโอเคป่ะเสียจนกุญีไปมาได้แล้วเนาะ
ခင်ပြစ်တဲ့ယထားပေါ်မှာကိုလေးမြင့်မြင့်တက်တည်ရှိတယ်ဆိုတော့ကျွန်တော်သိရတယ်ဟုတ်ပါတယ်ကြားလို့ရှိတယ်ဟာဒါဆိုဘာကြောင့်ရဲအကူကြီးလည်းမတောင်းတာလဲပြီးတော့နောက်ထပ်မြင့်မြင့်တက်တည်ဘယ်လိုရှိလဲကျွန်မတို့ရှိပါဒီကားလေခုမှဘာလို့လာပြောနေလဲ။ချင်းတို့ရဲ့ရုပ်ချင်းမရှိဘူး။ဒါနဲ့တော့ကျမသူ့ညီမ။ဒါကျမကို तू ကတချိန်ကဒရင်တောက်ခေါင်းရှင်တို့ရဲ့တာဝန်မကျေတဲ့ရဲတယောက်ကြောင့် तू ဒီဘဝရောက်နေတာ။ကျမတို့အဲ့ဒီတော့ကလေဘဝပြတ်လို့မရဒုက္ခကရောက်ခဲ့ရတာရှင်။အော်တော့ဒါကြောင့်ရဲတို့ထင်လွဲနေတာ။လောကမှာအဆိုးနဲ့အကောင်းဆိုတာအမြဲတည်တည်နေပါတယ်။ကျွန်တော်တို့ရဲတပ်ဘဝဝင်မှာအခလိလိုက်စားရရဲဆိုတော့ရှိကောင်းရှိပါလိမ့်မယ်။ဒါပေမဲ့အကြမ်းပြင်းပြောရမယ်ဆိုလို့ရှိရင်ရခိုင်တို့တအားနေပါလိမ့်။ဟုတ်တယ်။အဲ့ဒီကအဖြစ်ပြက်အကုန်မြင်တယ်။အားလုံးပြင်ဘာလို့အကူကြီးလည်းမတောင်းတာလဲ။အကူကြီးတောင်းရင်တတ်ပြစ်မယ်လို့ချိန်ချောက်လို့ရှင့်။အဲ့ဒါသိလား။စိတ်မရှိပါနဲ့တော့။ကျွန်တော်တို့ရဲတပ်ဖွဲ့ဝင်တယ်မမုန်းပါနဲ့။ရဲတိုင်းကအခလိလိုက်စားတာဟုတ်ပေါ့။ဒီအမှုကိုကျွန်တော်ကင်တဲ့အတွက်တော်စီကအကူကြီးတောင်းနေတယ်စိတ်ချပါတော့တော်တော့မိသားစုဘာအန်ဒီမှဖြစ်စေကျွန်တော်အားမခံတော်ပါတော့ရှင်တော်ပါတော့ဟာဒီကကျမတို့အကိုကြီးနဲ့ကျမသမီးနဲ့အေးချမင်းနေပြစေရှင်ဟုတ်ပါရဲ့ဦးရဲ့သမီးကိုလည်းတော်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 လေးရှင်ပါတော့ဒီပါသမီးလေးကျွန်တော်တာဝန်ကျေတဲ့ရဲတရဖြစ်ချင်ဘူးလို့စီရပြည်တောင်းနေတော့ဘူးလို့တော်တော့လည်းကျွန်တော်တောင်းမှန်ပါတယ်ဘူးလို့တော်တော့ရင်ထဲမှာခံစားတာပေါ့ကျွန်တော်နားတယ်ကျွန်တော်ယုံကြည်တော့အပြင်အခွေးတစ်ခုတော့ကျွန်တော်ပေးနိုင်တယ်ကျေးဇူးပြုကျွန်တော်ခွေးကူလာပေးပါဗျာ။ယခုမှုအမြန်ဆုံးဖော်ထုတ်နိုင်ဖို့အတွက်အခက်အခဲချို့ရှိပါရဲ့ကင်း။တက်တဲ့တချို့ကကျွန်တော်မယုံကြည်ဖြစ်နေတယ်။ဟုတ်လားရင်းမှုတင်နိုင်ခြင်းဖြစ်ပါတယ်။ဘာကြောင့်ဒီလိုအခြေအနေမျိုးဖြစ်ရလဲဆိုတာပြင်ပြပါဦး။ဒါကဒီလိုရှိပါရဲ့ကင်း။ကျွန်တော်ကွန်ပျူတာတစ်ခုပေးပါ။ကျွန်တော်အကြံစီနဲ့သာဖမ်းမယ်ဆိုလို့ရှိဒီတရားခံလို့ဖမ်းမိမှလည်းကျွန်တော်ယုံကြည်ပါကောင်းပြီလေရဲအုံမင်းမအကြံစီကိုသူ့ကိုတင်ပြပါကျုပ်ခုပြုသေးရင်ခွင့်ပြုပတာဝန်တိုင်းဆက်လုပ်ပါရဲဦးခွင့်ပြုပါကျွန်တော်တာဝန်အရဆက်လက်ဆောင်ရွက်ခွင့်ပြုပါရဲဦးတော့တော့ကြည့်ပါသေးစားပါရဲဦးရဲဦးမင်းပါရှေးရရှိဦးကျွန်မတခုတော့တောင်းဆိုပါစေကျွန်မတမီးရေးရဆက်ဆက်တက်ခဲ့တယ်အဲ့လူရုံမှာတောင်းရောက်ရဲ့မျက်နှာကျွန်မတို့ခွင့်ပြုပါဟုတ်သူတို့ဘယ်မှာလဲဟင်သူတို့ကျမတို့ကပြေးပါနော်ဟုတ်ပါတယ်ရဲရရှိရဲသူတို့ပြစ်ဒဏ်မချခဲ့သူတို့မျက်နှာကိုကျွန်တော်တို့တစ်ခါတော့တွေးခွင့်ပေးပါဗျာစိတ်မရှိပါနဲ့ကျွန်တော်တွေးခွင့်ပေးလို့မရဘူးရှိရာဟာဘာလို့တွေးလို့မရမှာလဲဗျာကိုသမီးကိုရဲရဆက်ဆက်လှုပ်သွားတဲ့သူကြီးမိဘတွေအနေနဲ့ကျုပ်တို့တွေးကြတာပေါ့ဗျာဟောမှာမနောရကန်စင်တော့အတူတူအဆက်လုပ်ပြီးတော့ကတဲ့လွင်လာတယ်ဘာတဲ့ခင်ဗျားတို့ကအဲ့လိုလဲလှုပ်လို့ရတယ်ရှင်တို့ရေတွေဒါဘာလုပ်တာလဲတရားခန့်အဆက်မဟုတ်ဘဲနဲ့တရားခန့်အတူဖမ်းပြပြီးတော့ကျမတို့ညောင်းနှစ်သိပ်ပြီးရလားပြည်သူတွေကိုမလေးမဆလုပ်ပြီးရေတွေတာဝန်ကြီးချောင်းပြချင်ဒီလိုလောရတဲ့အတွက်ကျွန်တော်ခွင့်လွှတ်ကြပါဒီအကြံဉာဏ်ကျွန်တော်တို့တယောက်ရဲ့အကြံဉာဏ်ပါတခြားဘယ်ရဲနဲ့မှမသက်ဆိုင်ပါဒီတရားခံတွေကိုဖမ်းမိဖို့အတွက်လည်းအများဆုံးမိဘတွေနဲ့လည်းသက်ဆိုင်ပါကျွန်တော်မတည်တာအခုကြီးတစ်ခုလောက်တောင်းပြစေတရားခံတွေကိုဖမ်းမိဖို့အတွက်မတည်တာညှူဆွဲတဲ့ပုံစံလိုပဲရှိဘလို့ပြောလိုက်ခင်ဗျားစကားပြောတာစင်စင်ကြီးကိုပြောရအောင်
จ้ามีอุตมิยาขมย่าเปียวเลยตันซ่าเลยไม่ปุ๊บเลยเจ้าตัวกุฏิกาชิชิลูกงานต้ายวันเนี่ยเนี่ยเนี่ยเสร็จสวยนี่หนูเส้นดีมาหมดไม่มาเปลี่ยนละโอ้ก็ใช่ครับนั่นแหละขมย่ารู้อ่ะตาวนจีจีเนี่ยเยอะเดียวไม่ยอมจีอูคุณยังไม่ไปจ้ะขมย่ารู้สินซ่าจีเปียขมย่ารู้ตะมีเลด้วยมงคลกาซียาแม้เฉยมาขมย่ารู้อตุบากาซียามงคลวัสสงวยามะเฉยมาขมย่ารู้อตุบะอายุอะขมย่ารู้บลูมีบาเลยตนเราตะเกอกุญีโลเอลุขมย่ารู้สิตองดิอะเตซ้องตัวละขมย่ารู้ตะมีเลบ่ขมย่ารู้ตาวบ่เจริญอูสุรจะมาชิมเยอะอะไรมิคิดจะปองเจเจไปไอ้ด้วยจะมาชิมอะไรมาบ้างเจ๊ก็เลยยอมยอมดีกว่าผมซ้ําจิ๋วเลยยอมดีกว่าเราจะกันยอมหรอกจะเราไม่ต้องจ้องแล้วว้าตลอดเลยมาเต็มจนเรามีหน้ามาอย่าอารมณ์สิ้นซ้ําโอเคโอเคยังไม่จับอีกแล้วก็จนที่มันจะทําไม่ดอกอ่ะครับครับยังไม่จับนะยังไม่จับครับยังไม่จับอีกถ้าสมมุติทีนี้อ้าวแกจะเอามีไล่ล่ะเนาะครับThank you.
เอเนลาเอเนลาเลยคุณหยกคุณหยกตีราสิไล่ลาคุณมาไล่ดอกก็ไม่หยกอยู่เยอะเลยไม่มาเลยตีราสิโอ้กูไม่ลาเดี๋ยวพาเจ้าสิมาเลยที่มาตีราตีราไม่เห็นจะเอาเลิกเต้นเลิกไถ่เต้นเลิกทุกข์เลิกแค่ ไอ้ตัวตีอะบ้ามาวันนี้เดี๋ยวมาลุงหมู่เรื่องมึงกูเนี่ยอาเจน่าเนาะเนาะตีอะเนาะไอ้ลุยยังมาตกยกตะมีเลวตะขาตะเขระกูตีอะไรจังแกลุยยังมาเนี่ยเอาแต่ใส่กูเลย ไอ้ตัวพามาใส่มาปุ๋ยตีละตีละอะไรมึงเนี่ยเนาะไอ้เจ้าเนี่ยลุงเนี่ยเอาไปพามีกันตัวสามคนจูงกันเลยตีละก็วันนี้เอาไปพามีดีสุดเลยใช่ไหมตีละทีเดียวนี่ก็อันยังเลิกทั่วละเนี่ยพามาอามเงี้ยไอ้เจ้าเนาะตีละพาตีละไปตั้งมีเรื่องด้วยไอ้ลุงยุ่งมาตัวยาวกว่าพี่มึงเรียนมาชิ ยามลงมาสติวิชั่วตัวอภิเษกไปไหนมาที่จะเจนั่นพี่บอกพี่บอกตะมีนี่สิฉันตาบอดเลยตะมีนี่รู้จะจูร่าติงใจมาเองลุยยุ่งมาเองเราอยู่ไหนเอาจูตาไปวันน้องกูมีอยู่ เสียใจกูก็ดีไปเลยไปชิโร่ ไอ้ชโลไอ้ชโลไอ้ชโลโอ้ด่าซ้อมมาแล้วไอ้ล่ะครับเนี่ยเข้าไปเลยกูดูแลไม่ดีกูลาแกบ่าฉันเอาดูเยอะไม่มาอันนี้ด่าตีเส้นด้วยฉันเอาด่าพี่ด่าอ่ะตัวตุ๊ดด้วย ทัวร์มันได้บ่าวเยี่ยยาสิมีอดอตาหาเตเต้นเนี่ยลูกเดียวสุดตุ๊ดเพียดาบีเล็ดตึ้งขึ้นมาเลยถ้าเจ้าตู้เย็นหน้าเย็ดกิ๊กสาวกูเราลูกที่เดินช้าอดอมันเลิกเหรออู้ฮะไว้เล่นไม่อยู่เปลี่ยนลากันไหมลูกอดอเทนหายกันละอะคู่รอเตยสิ่งเล่นไม่จีอยู่ลากันละเฮ้อันนี้อ่ะอันนี้ดาบเพียเลียนเนี่ยบ้าลูกที่ลูกเพียว อันดีฮะมีกินกันเตี้ยวปากกูอันดีตาวอันดีมีกินเตี้ยวนี่เนี่ย
ဘလို့ပဲစုံမခဲ့စုံမခဲ့စုံမလို့မရခဲ့သူဟာငွေကြီးချမ်းသာတဲ့သူတွေနဲ့ပေါင်းသင်းပြီးတော့ပျက်စီးခြင်းတိုင်းပျက်စီးနေတယ်ငွေကြီးချမ်းသာတဲ့သူတွေနဲ့မပေါင်းသင်းမှနဲလို့ဘလို့ပဲတာတာဘလို့ပဲစုံမခဲ့စုံမခဲ့မရခဲ့ဘူးအခုသူဘာဖြစ်လဲလူမမဲကလေးငယ်လေးကိုပျက်စီးခဲ့တယ်စော်ကားခဲ့တယ်ဒီအတွက်သူသေသွင်းနေလို့အတော်ထင်နေတာတော့ကပါအတော်လိုလူမမဲကြည့်ရတဲ့အခါကျွန်တော်ရောင်းသွားတယ်အတော်ကိုကျွန်တော်လေးစားတော့အပြင်ဒီပရိုဂရမ်ကောင်းပါတာတောက်အန်ဒီတခုပြောလိုက်ချင်သေးတယ်ตาฮะตุ๊ยไอ้อเป็ดจ้วยตัดออกไปสักแค่นี้จานะหลู2รอบกูเลยเว้ยไถ่แต่เนอเป็ดดันกูเป้ไหนมุโลอดอปี่ตูเตี่ยวหนีเนตองสู่บาเลยตาหลูตองอ่ะอยู่ตองตรเราเตียอุบริยาอเป็ดตัดออกเลยตรเราก้าวไม่ช่วยอ่ะခင်ဗျဘလူလှုပ်လိုက်တာလဲကိုမင်းမောင်ကြုံပါဗျာတမီးတယောက်ကိုဆုံးရှုံးလိုက်ရတဲ့အပြင်အခုကြုံမင်းမောင်ပါလူတက်မှုနဲ့အချုပ်တဲကိုရောက်နေပြီဗျာဘာအခွင့်အရေးထပ်ပေးအောင်ပါလဲအေးဗောလီအဲ့ဒီအခွင့်အရေးဆိုတဲ့စကလုံးနဲ့ရင်းနှီးနေတဲ့ခင်ဗျလူတယောက်တော့မထူးဆန်းအောင်ဗောလီဒါမှမဟုတ်ဘဝတွေပျက်စီးခဲ့ရတာပိဆက်ခဲ့ရတာကြုံတော့ဗျာတမီးတယောက်ဆုံးရှုံးလိုက်ရတယ်ဖခင်တယောက်ရဲ့ကြေကွဲနာခြင်းထိခိုက်မှုရိုက်ချိုးဖြစ်စီခံရတယ်မိသားစုတစုရဲ့မျောလင်းချက်အဲ့ဒါတွေကိုခမရဘာနဲ့တံမိုးဖြတ်မှာလဲပြောကြိုးစားမအောင်ရေးရရှိသေးတယ်ခုချိန်မှာခံစားထိခိုက်ရမယ်မိဘတွေနေစစ်ကျွန်တော်မြင်ပါတယ်ကိုချင်းလဲစားတယ်ကျွန်တော်ယုံကြည်ပေးပါခင်ဗျားစနီးအပြစ်ကနေလို့ကျွန်တော်စူးစမ်းပါပြီးတော့တရက်ခံလို့လည်းအပြစ်ပေးနိုင်ကျွန်တော်တာဝန်ယူပါတယ်ဗျာကျွန်တော်အသက်ကျွန်တော်ကုန်တိတ်ကောင်တောင်းကျေးထက်ပြီးတော့အာမခံတော်ဝင်မကြည့်ခဲ့တဲ့ရဲတွေတို့ကျွန်တော်တာဝန်ကြီးတဲ့ရဲတွေကဖြစ်ခွင့်ပေးပါဗျာကျွန်တော်ဖြစ်ခွင့်ပေးပါရင်ကြီးပါစေ။ဘယ်ဘာလို့ဒီကဲရောက်နေလဲဆိုသိလဲ။ကျွန်တော်အပြစ်မရှိဘူး။ကျွန်တော်အတရားဆုံးတွေ့ခဲ့ရပါတယ်။ကျွန်တော်အပြစ်မရှိဘူး။မင်းတို့ငါရှိပါတယ်အပြစ်လို့လို့ငါဖမ်းလာတော့မင်းတို့ပြောင်းနေခြင်းလေ။အတရားဆုံးတွေ့ခဲ့ရပါစေ။မင်းတို့တော့ရက်စက်ကြတယ်။လူမဲရွယ်သာရှိတဲ့ကလေးတွေမင်းတို့စော့ကားပြက်စီးကြ။မင်းတို့တပြစ်ကြ။ဘူးဆိုတိကျအောင်ရှိကိုပြစ်တခုပြီးတယ်။နောက်တစ်ခုကျိုးလို့ဘယ်လိုကျိုးစားလဲ။ပြီးတော့မင်းတို့ကတားမြစ်စင်းတုံးဆွေးတာလူမှန်းသူမှဘယ်သိကြ။မင်းတို့ရဲ့စိတ်ထဲမှာနှမချင်းကိုချင်းစားတဲ့စိတ်ဘယ်တော့မှရှိ။မင်းတို့ပြီးပါတယ်ဘလောက်ပဲချမ်းသာချင်။မင်းတို့လုပ်ထားတဲ့အပြစ်ဒါဒီလိုပြစ်ပေးခဲ့။ဘာနဲ့ဒူရဲအုပ်မင်းမမင်းတို့ပြမှတ်ဟုတ်ပါရဲ့ဆက်ကျွန်တော်တို့တော့ပြပါဆက်ထုတ်မယ်ကျွန်တော်ဒီထဲမှာမနေချင်ဘူးဆက်
小弟打电话给谁？有没有？我叫农民来都听到，哎，我马上来吧。好嘛，上来。给，不好谁？啊，苦对起大嘞，谁抓谁呢？谁叫你啊？看娘了，狗弟一起出去就搞这样的，哎呀，这样我不行。你妈爷爷也是，看娘脚步比我路路没样。看娘头看要挂，就把他们勒住。你妈不说，头看要嘛，脚不好。看娘了，大麦没他了，头看要嘛。走路也得要，看娘三眼三起来。看娘阿爹丢掉了钱，看娘今天么搞手术多的，看娘阿娘可没少那干啥的，看娘阿六他妈的拉萨帮忙背的干啥的，都回来了。那也是，那是的，是的，你妈胡说。走妹妹，对我妹妹，阿妈你阿的走不好送人。阿姑娘你慢点。也有妹妹，妹妹。没等你家人，好心叫我们高房子呀！哈哈哈哈哈哈哈！你哪里去了？哪里？哎，新罗去了。我跟你说，记住了。周奶奶对也有眉毛，姑娘的，下回就找来的。他表的也一样行吗？他们要叫一下吗？哼。好的，娘的母子都是下回就来。哼。你再问我也一样行吗？他们要叫一个，问你哪位，揣进来揣路，也没听路的。他不都会说他们要对呀？啊？เมียมาเลยคุณยายจุกอ่ะถ้ากะปีเอตาองเนี่ยส่องยั่วเนี่ยอําเภอเนี่ยได้เลิกซะจุกมาตามนี่ลงมือจุกก็ตามเลยสิเมียวุฒิยานอกเสร็จมึงจุกเย็นอยู่แล้วไอ้บอลชาวเนี่ยวุฒิยายะสู้คุ้มอยู่ดีอ่ะตะคู่ก็สิจุกตาเนี่ยปัดเด็ดๆกิสาว้าวๆจุกชื่อนี่เนี่ยคุณยายเอาเปล่าล่ะ你家摘的都都是呀，三五三，啊，八步米，好。
ကျောင်းနေကျောင်းနေရဲ့ဝင်းချာဟာဒီအိမ်ထဲမှာသူတွေရောက်နေရတယ်ဘသူမိတ်တဲ့ဒီတော့ဝင်းချာလေကျောင်းကျောင်းမိတ်တဲ့ကျောင်းကိုလာရှာမရပါဘူးကျောင်းနဲ့သူရဲ့အုံမင်းပါလူရဲ့အုံမင်းပါကျောင်းကဒီမိသားစုရဲ့ရှင်နေဒီမိသားစုဆိုတာမင်းရဲ့မိသားစုမဟုတ်ဘူးခင်ဗျားတို့လူတယောက်ကိုဟောဝေးလွှဲဖက်ပါအောင်လုပ်လို့ရတယ်ခင်ဗျားဘွားတကူတို့ပြောင်းသွားလိမ့်မယ် ကျောင်းနားလေလားခမည်းတော်လူမိုက်အာဘေးရှင်းနေတယ်တန်တိုင်ကြားတဲ့ဖြစ်ဖြစ်လို့ရတယ်ခမည်းနားလေလာလို့ရှင်းနေတယောက်ကိုဒီလိုစော်ကားပြီးပြောလို့ဘလောက်အပြစ်ကြီးရဲ့ဆိုတာရဲတယောက်လုံးနေပြီးမသိဘူးလားရှင်းနေဦးသိန်းကျော်ခမည်းကဒီမိသားစုရဲ့ရှင်းခမည်းဒီမိသားစုနဲ့ပေါင်ပြီးဒီလိုတရားမဝင်ပစ္စည်းတွေတုံးဖို့ခမည်းသိမ်းမေးတာပြောသား ကျုပ်ပြစ်တဲ့ခမည်းပြစ်ကပူကြီးရဲ့နော်လက်စားမှုကပေါင်းလိုက်လို့ရှိရင်ခမည်းတော်တော်တော်ကျွန်းဆိုမမေ့နဲ့ကဲရှင်းနေဦးသေးရောဖမ်းမိတာရဲ့တရားခံတွေကိုတရားရုံးမှာတွေ့ကြတယ်သူ့ကိုတောင်းရင်ရဲကတရားရုံးရောက်မှမင်းလို့ရဲတယောက်ကိုဘလို့ပညာပေးရမလဲဆိုတာစောင့်ကြည့် ရှင်ရေကျုပ်တော့ကဲတင်နိုင်ပြီလေဆင်းစားဆန်းပါဦးဘာမှစိတ်မပူပါနဲ့ဦးများရေကျုပ်ကအကျင့်ရှိပါတယ်ပြီညောက်သွားတယ် ကျွန်တော်ကခင်ဗျားလိုအပ်မဲ့ဌာနလေးလာပြရပါဒါတော့အဲ့နားလိုမဲ့ဒီမှာဒီငွေကိုယူပြီးတော့ပြည့်စုံနေရေပြောင်းပြောင်းကျူးကျူးရှင်းနေဦးသိန်းခင်ဗျားတို့လာရင်မားမှာကျုပ်ကိုအကျင့်ပြတ်ချစားတဲ့ရေတယောက်ပြောင်းခင်ဗျားတို့စီးယုံနေလားဒါမှမဟုတ်ဒီငွေနဲ့လာပြီးတော့ကျုပ်ကိုချိတ်ချောက် အဲ့လိုလည်းမထင်ပါနဲ့ကိုမေမောင်ရေကျုပ်တို့ကသူ့ပဲကိုပဲမျှတောင်းကြည့်တတ်ပါတယ်ဗျာဒီကမိဘတွေစိတ်ကျဉ်တတ်အောင်တော့ဒါလေးတော့လက်ခံပေးပါနည်းများနည်းလူလာဗျာဟိုရဲရဆင်းနေဟိုဒါနည်းနေဆိုရင်လို့တဘောစင်ရယူတယ်လို့တော့ထားလိုက်ပါကျုပ်ချက်ပေးပါဒါလေးကိုလက်ခံလိုက်ပါနော်ဟုတ်ပါတယ်ဗျာဒါလေးကိုလက်ခံပါတော့ရဆမ်းပါဗျာခင်ဗျားတို့ဒါနဲ့ကျုပ်လာပြီးစီးရုံလို့ရမယ် တရားခံရသူတို့လုပ်တာလည်းအပြစ်တယ်သူတို့ကြခံစီကျုပ်ကတရားဥပဒေကိုဆောင်ရွက်နေတယ်အားရှင်ကတော့နားလေခင်ဗျားတို့လည်းသွားကြတော့ဘုရားရှိဘုရားရှိဒုက္ခပါပဲဗျာဒီရက်အစားကုန်မစားတတ်တဲ့ရေကလေးဘယ်လိုလုပ်အောင်မှမသိတော့မမင်းညိုရေမမင်းညိုရေမမင်းညိုဒီမာလေး ဒီမလေးဒီမအဲ့ဒီရောက်လာပြီကွယ်ဒီမသားကြီးဆိုင်ဒီနေ့ဒီမလေးမွေးနေပါလေအဲ့ဒီရုပ်သားလာလို့ဝယ်လာတယ်ဒီမလေးဒီမလေးမမင်းညိုဟဲ့မမင်းညိုဟဲ့ငါဒီမလေးရောဒီမကြီးဆိုင်ငါဒီမလေးတော့ငါအယူလာလာလေးဝယ်လာတယ်မင်းလေးမရှိတော့ဘူးပြမရှိတော့ဘူးမရှိတော့ဘယ်ဟုတ်သွားလို့ ဟဲ့တော့သမောင်ငါရင်ရဲတော့လေဒါတော့သမောင်ငါ့အမိနဲ့အမိလေးကဆုံးပြီဗျာဘာငါကမလေးဆုံးပြီဟာဘယ်လိုပြရတာလဲဘာလို့ဆုံးရတာငါ့ကိုပြပြသမောင်ငါ့ကိုပြပြသမောင်ငါ့ကိုပြပြလူစိတ်မရှိ လူစိတ်မရှိတယ်လူရုံးမှရအောင်ဆုံးရတာပါဗျာ။ဒီမမင်းရလေးဒီမလေး။အလီနာနဲ့နိုင်ခွေးနဲ့နိုင်မှဆုံးနေတဲ့ဆိုကိုယ်အလီနာမပြောတော့ဘူးလား။ဒီမလေးရဲ့။မမင်းညို။ငါဒီမလေးကတွေးကြလိုက်တယ်။ငါဒီမလေးငါရဲတွေးချင်လို့ပါ။မမင်းညို။ကဲပါမလားမင်း။
ကျွန်တော်လည်းအခုကိစ္စကြောင့်ခေါင်းလေးရမ်းနောက်နေရပြီ။ဟာ။ဟိုမှာအေးစေးတိုင်ပြီးတော့ပြောကြအောင်နော်။ဖြစ်ကြတော့အဲ့ဒါပါပဲ။မလာမရင်ညီမလည်းချုပ်ကန်းနဲ့ရောက်တယ်။ကျွန်တော်မှာအဲ့ဒီကိစ္စအတွက်လည်းလိုက်လို့ရတယ်။ပြီးတော့ရှင်းနေငါ့ဘူးကိစ္စ။ကျွန်တော်မှာလည်းခေါင်းလေးတော်တော်ချောက်နေပါပြီ။ ဒီလေးကိုစော်ကားသွားတဲ့သူတွေကိုဖမ်းမိထားတယ်။ဒါပေမဲ့သူတို့ကအတိုင်းဝိုင်းကြည့်တော့သူတို့ကိုအရေးယူနိုင်ဖို့အတွက်ကျွန်တော်တို့မှမနေကြိုးစားနေရတယ်။တရားဟုတ်ပါ။နတ်ဆောက်ပါ။ ตมิเลสุพี่ครับกูตมิเลสิวตมิเอตอลิไล่ล่ะพี่ตมิตมิท่าจีบ่าวกว่าหมอยะสุพี่ครับตมิเลยังบ่อยู่นี่มากูโหลอภิเมียวเลยส่งไปอ่ะเราอันนี้ไปโรงมาไม่รู้ยังไม่หมอบ่าวตมิเลย တရားသူကြီးမင်းခင်ဗျာယခုဆွဆွဲခံသူမောင်ရန်ကြီးနဲ့မောင်မင်းမော်ဟာတရားခဏနေမဟုတ်ကြပါဘူးဂုံတရေရှိလူကြီးလူကောင်းတွေသာသမီတွေဖြစ်ကြပါတယ်သူတို့ကအခုပြစ်မှုကိုကျူးလွန်ဖို့နေနေသာသာအခုလိုတရားခံဖြစ်ဖန်ခံထားတဲ့အချိန်မှတော့မကောင်းတဲ့အစားအစာတွေကိုစားသောက်မိရတဲ့အတွက်သူတို့ရဲ့ကျန်းမာရေးအလို့ဆိုးရင်နေရပါတယ်အဲဒါကြောင့်မို့လို့ ယခုအမှုကိုယာယီရပ်ဆိုင်ပြီးဆွဆွဲခံရသူတအူးကိုဥပဒေနဲ့အညီစေကူတာကွင့်ပေးပါရန်လျှောက်ထားပါတယ်ကျွန်တော်တို့ရဲ့တရားစီရင်ရေးသည်အများရှိမှအမှန်တရားဖြစ်ဖို့အတွက်လုံခြုံရရင်ကြည့်ပါ ယခုရုံးတော်ရှိတွင်ဆွဆွဲခံရသူများသည်အများရှိမှနာမကျန်းဖြစ်နေသဖြင့်ဥပဒေနှင့်အညီစေကူတာကွင့်ပေးပြီးအမှုစစ်ဆေးပုံဖောက်များအတွက်မှတ်တမ်းတင်လာပြီးအမှုအားယာယီရပ်ဆိုင်လိုက်ပါ ကျော်လာတော့ကြတဲ့ခွင့်လို့ပြပါမယ်ခွေးကကျွန်တော်ဘယ်လိုရဲရရှိနေလဲ
他你啊，他里面的路可以干了哪里？明白了，你看嘛，到南医院对那个地方，我也得的偷窃来了。这老爷给咱的项目，我们第一路用的看望不开。估计啊，这老公你找你来是好的，这老哥干哪的了？就打比方，就打个比方。我们那个妹子，难道？你嘞，你的妹妹在哪里？在那个那边，在伯伯那边的。哦，哎，我说你的妹妹在哪嘛？哎，在哪么子？原来呀，伯伯，哪里会哪个？哎，那你的这个吃不光的吧？累累嘛啦嘞？哦，在哪里嘛啦？那我来看一下嘛。巴克山的西路，这两年没出啊嘛。现在我们皮包盖的给少，没得阿里西路，屋里头没大路东哦，这两年看他来开吧。这两年我这来路没有了，没有吧？屋里头没大路东哦，东来开吧，对面家吧，看哪里吧。你妈耶！先可以。看了吧，我也不过也就没啥事。哦，好个好个，哦，我三天来了，我们喽。你要过敏吗？那是。哦 ，OK， 听说英语，你听下会啊，有什么效果？我怎么了？你那个什么玩意？对啊，我第一目的没把老爷来。你把我输了。哎，这样少那路啊，路啊可得难通啊。没有爷爷是这样话，一路见面吃啥的，路路不走嘛，路不听啊。你说，你阿妈的路不好，干脆就要撇他呢。好像一路飙来多少，把身上路了没有？没有。没有爷爷是这样嘛的，那咋的？估计这样来搞的。比如六六的这个，你那搞怪比你也输了嘞，还对比呀？阿拉没得买我们啥些，阿来阿他没阿些呀？他说的题目嘛，没阿么困难吧？嘛没有，没来爷爷去钓呗，题目没出啥几包。高明，现在呢，第二天米巴的是也来阿了，明天刚刚流浪嘛，你嘛走啊？眉毛也他妈的笑，鼻头露出天地美艳女，没多忘屁事。比如第二看到嘞，别刚刚叫，把猪杀掉，那边也没他。别个听没听到？北宋都没个来的衣服，没两个就。老弟啊，老弟啊，这首都没个来，没看出来嘛嘛的了。那所以，老弟啊，你怎么就弄个来出来哦？好不好？好吧，这么你得开吧。老弟啊，把这路得开。这么的没有。มันจะยาสโอกาสตัดแค่ดูยังไหม
一直在搬来搬去，出马一直来。家里不行，老弟啊，不然这边他忙手忙脚，那开店是吧？你看出来，怎么我挣了没年工资吗？老弟啊，怎么样？哎呀，看皮包的你啊，老弟啊，没弄不成，为啥呢？为他的事了，好办的。妈妈，这样都听明白了。看皮包子，这样伢谁能应该是吧？哎，老钱牛马没马的要你呢，没老没丑，为啥生下来了？没不高的要路，怎么能买得到的？你妈信你，信不老是他表来的，没看的要路，为啥我来的了？没么高调，没骗来人，我先死我来。先路先的也是多一样，长辈没过没过，留着我一点我也没看看啊，是不这样？现在你等着吧，有那么没个来电话，你给我没过没过，没过空了就。现在要批评，谁来死我？第二路有危险。这么好对手你可怜没看见吗？你一片说没有人呢，中队来的，没看你可怜人了。终于还赶回密码了。这么好了，这下我不认为用你误杀了。这么多老表表子，这么不明理你啊？这下如今你不明理。好一些呢，都没你那撇开路线。哎，路有马路，我是从天来的。我来看看那些飞云发现。不对了，怎么都没来对了？我搞了。这开路呀，怎么都没来？地龙没公的，没拉没水。都也得原因了，这里没公牛皮来玩猫吧？哎呀，这马龙米给牛勾结啥呀？你呢？这也骗牛，他敢拿点卑微玩笑？别都听明白没？第一幕啊，得等开开隆隆，这边那节目戏也多，一幕主人我们偏爱嘛个的。比如这些路边个，一幕主人让吵架，这种的啊，开开嘛嘛嘛，这边那那多，先几个爹看，起码轮流看几话。这边得等个屋里铺嘛，这样这样，得等别人打我嘛，这些路上面连着的才有吧。而这些路边个，一股油水嘛，说说看你呀，怎样好？你都弥补，你的那下面，你该都羡慕主人的我，别死得的，留得的，吵吵嘛，想着嘛，天下昂天变那些，老话不是吗？有那个面，你那是五连马的呀？俺们这样包包不对，有了嘛，有嘛，干完洗完了。第二看我没差别嘛，一路上边都没样嘛。路慢慢看脸有，这么久都难说了。第二看你那个，下回等死他的，这第二看就是路了，天下的。别都听明白了，俺俩说的是，这哪样木得呢？一木不露九露的是吧？面面得的，天下这路干嘛别的钱嘛？
เรื่องไอ้ลูกมาพี่นายมุสุลุเชนเนาะฉันว่ามุเดียนยาวูพี่ไม่จ้าจ้าเอาอยู่โลกดีมาเทียนช้านี่ไปอาจารย์มุลุยงรู้หรอมาซึ่งยังเราเดียร์ทารีซึ่งสามปีไปเนี่ยมันจะไปแล้วเป็นเช่นนี้มั้ยเอ๋ประสูจน์เจ็บเตียนพี่เจ็บช่างเลี้ยงเจ็บดีกว่าต้องจัดดีดีมุ่งมันแกเนี่ยไข่ลงเนี่ย นี่พูดถึงเรื่องอะไรหรอพี่อ๋อไม่มีมันในคลิปไม่จำไม่ใช่พี่ไม่เคยสร้างรูปออกมาหรอไม่เอาไม่ตัดติดว่าเราเผาเผาจะจูซ่าที่จะเราไม่ตีเลยเหรอตีเราก็ว่าอะไรเยอะเดียวไม่เอ็งเล็กกว่าเดียวเราไม่ตีเลยไม่เวรเลยตีเนี่ยเราเนี่ยที่ตัดติดเราไม่ชอบพี่ไม่เนื้อส่วนตีง่ายยามาที่ตัดติดเราไม่ชอบ แม่หมอแม่หมอต้องมีอะไรกันไงมาแม่เนี่ยผู้บ่าวมีอากงลงเสียยาสีเดียวพี่ออกมาจูด้าบ้าไหมมาพูดอะไรเด็ดเดี่ยวโยนออกมาอันนั้นทั้งสูบมาขอลาเก็บไปแม่เลี้ยงมาจ้างเงินเจ้าของเรามาบ้าทำไมดีเอ็มหูไม่เอ็มยาต้องเปลี่ยนเพี้ยบ้าทำไงหูอ่ะมีอะไรคลีดิโอ ยาดูดีไม่กันเนี่ยดีมูดีแต่เตะตาละกามยาส่งเลยมีพี่เว้ย เจ้ากูมูดีมีอุปยจะทำบ่อนายพี่ป้าต่อมูพี่ดีมูพี่เสมาสนิทเนี่ยเยี่ยสิคนนั้นจ้างดูแม่สูบยาดีเจ้ามาเองดูมีอุปยจะทำเป็นเพียงลาเซียนจีเมมอโซอันดูเนี่ยด้วยส่งเงินบีทั้งดูต้องดูดีอาเข็มพี่เสนาเนี่ยอาเชยมาดอกพี่เนี่ยบีลูดูเกมเนี่ยยูเอลูเซียเปียวยูเอซานามูเลวามาชีดเอาไว้ คลีอยู่เลยอาอุสุพยอยู่อาดมาพิจิงเงี้ยดีคลีอยู่เอแม้สูบยามาเตลูมาได้เวทนามยาปอบเอาบีเสียงดูตาเวนชิดูมยาข้อสังกูดาเปย์เจนจงด้วยเวทนามยาอาอายุเอเนมาไล่อังคันซายาบีเตส่งเฮียดีมาปอบเอาลาดีมุพิจิทูน่าเสียงดีมาดูเยอเมมามาอยากคุ้มมือา ไล่แหล่งส่งแสนเหนือเสียงด้วยพอบ้าบ้าแล้วก็ตัวดีแท้แม่ยุ่ยมีอุปยจะท้าบ่อนายลาดูอาดมาจีเย่โจ้ซาเซอาดมาจีแอนแขยาดูอันยูดมีพิจดูมัดดีรามาเปลี่ยนเลยคู่กันกาเกเกย์มัดดีรามาอาดมาจีจีมาแขยาเบ้สู้เอามาเข็มพิเนียในเบ้เตยส่งตัวเกดีทุกเจ้าเดี๋ยวเราโก้ดาดูเย่เอาเมียเมาเนี่ย อู่เรียงโนมาจะคู่อมุเน่ปัตตาเยเตียสวยสุเต็มบุยาด้วยโซอามาบาชิโดเวยันจีเน่เมมังโดโกเตียสวยสุเต็มบุเกดี
ทุกทว่าจะยูนอมาอแมนดิอาปอบ่าวยันตั่วอุบรีเนอญีซิเซ่แก่หาတွင်ยันจีเนเมม่องတို့ดีเจยะตะตามะဖြစ်ပြီးမူရီပြောပါပြီးပျက်စီးနေခြင်းတေဆုံးသူမတ်ဆိုဗီယာဤခန္ဓာကိုယ်ပေါ်၌စေးစာရလက်ဝေယာများတွေ့ရှိခြင်းမိမ့်မကိုအတွင်း၌တုတ်ပိုးများအားစစ်စေးရာ ရဲကြီးနဲ့မဲမောင်တို့ဤတုတ်ပိုးမှဖြစ်ကြောင်းစစ်ဆေးတွေ့ရှိရသဖြင့်ရုံတော်မှအောက်ပါတိုင်းအမိတ်ချမှတ်လိုက်ပြီအမိတ်တရားခံရန်ကြီးနဲ့မဲမောင်တို့သည်ပြင်းမှုကျိုးလွန်သူများဖြစ်၍ပြင်းမှုဆိုင်ရာဥရေပုံမှ၃ခွန်၆ရ၊ဖောင်နံ၁၀နှစ်ပြင်းမှုဆိုင်ရာဥရေပုံမှ၃ရက်နှစ်၁ရ၊တေရန်ချမှတ်ပြီ ပြည်သူများအားတီးခြားသူကြပါသည်။သူကြီး ချေရစာပြီသမီးလေးအေးချမ်းပြုတ်ရွှင်ပါစေခုလူရောက်မှာတော့ရောက်ပါမယ်အပြစ်ပေးအရေးယူလိုက်ပြီသမီးလေးသမီးလေးစိတ်ချမ်းသာဖို့အတွက်မိမလို့တွေအားလုံးအကောင်းဆုံးဖြစ်အောင်လုပ်ခဲ့ပြီ အဲ့လိုလုပ်ခဲ့တယ်မမေးရဲ့တမီးလေးကျင်းနဲ့လိမ့်တယ်လို့မမေးပြန်ပါရဲ့ဒါကြောင့်လူလူလတ်လတ်သွားပါတော့ကလေးရဲ့ကလေးအခုဘောနောင်ဘောဒီလိုအဖြစ်ဆိုးတွေထက်မကြုံပါစေနဲ့လို့ဦးစုတောင်းပေးပါ ਉਹ ਕਲੀ ਦੇ ਟਾਉਣੇ ਜੀ ਗਏ ਮਾ ਕਲੀ ਲੁੱਲੇ ਸੋ ਪਿਆਂ ਤੰਮਾ